ဒါလေးကပတ်တူးလေးပေါ့နော်ဒါလေးပြီးသွားပြီဆိုလို့ရှိရင်ဒီအပေါက်တွေပိတ်မယ်အပေါက်တွေလိုက်ပေးနေလိုက်ပေးပြီးလို့ရှိရင်နရွက်ထည့်မယ်နော်ဒါကြတော့ဒီဟာလေးတွေကိုလိုမျိုးမီးလေးတွေနဲ့ဆက်မယ်ဒီနားလောက်ထိဆက်ပြီးပြီဆိုလို့ရှိရင်ဒီတဒန်းပေါ့နော်ဒီနေရာလေးဒီတဒန်းကိုနရွက်လေးလုပ်မယ်အဲကြတော့ဒီထဲမှာဖုံးမီးလေးခုထိုးမယ်တိုင်တို့လေးခုပေါ့နော်2 3 4 5ခုလောက်ထိထိုးကြည့်လိုက်မယ်နော်5ခုထိုးပြီးပြီဆိုလို့ရှိရင်အပေါ်တိုင်ဖုံးမီးတစ်ခုတက်မယ်ပြီးလို့ရှိရင်ပြန်လှည့်မယ်ပြီးရင်ခုနကအပေါက်ရှိတဲ့အတိုင်းတိုင်တို့တွေထိုးသွားမယ်2 3 4နော်4ခုရတော့4ခုပြီးလို့ရှိရင်ဖုံးမီးတစ်ခုတက်မယ်ပြီးရင်ပြန်လှည့်မယ်ပြန်လှည့်ပြီးလို့ရှိရင်ဒီပထမဦးဆုံးပေါက်မဟုတ်ဒုတိယပေါက်ကနေထိုးသွားမယ်ဖုံးမီးတစ်ခုတိုင်တို့တစ်ခု2ခုတိုင်တို့3ခုအဲ့ဒါပြီးရင်ဖုံးမီးတစ်ခုတက်မယ်ပြီးရင်ပြန်လှည့်မယ်ဒီခါတော့တိုင်တို့2ခုပေါ့နော်1 2အဲ့ဒါပြီးရင်ဖုံးမီးတစ်ခုတက်မယ်ဒီခါကျတော့တိုင်တို့တစ်ခုပဲထိုးရတော့မယ်နော်အဲကြတော့နရွက်ကိုတကယ်လို့ကလေးဖြစ်အောင်လုပ်ခြင်းနဲ့ဆိုလို့ရှိရင်ဒီနေရာလောက်ထိပေါ့နော်အားလုံးပေါင်းဒီကနေဖုံးမီး10ခုထိုးမယ်ဟိုဘက်ကလည်းအဲ့လိုမျိုးပဲထိုးမယ်နော်ဟိုဘက်ကလည်းဒီနေရာမှာကျိုးပို့ထားတဲ့ကျိုးအပိုဆက်ပြီးတော့ဒီနေရာကိုဒီနေရာတန်းပေါ့နော်ဒီနေရာတန်းကိုဖုံးမီး5ခုယူပြီးတော့ဒီလိုပုံစံတိုင်းထိုးမယ်နော်တကယ်လို့များထိုးကြရင်တော့ဒီလိုမျိုး2တန်းစာအုပ်ယူပြီးတော့ထိုးမယ်ပေါ့နော်ဒီလိုမျိုးထိုးမယ်ထိုးပြီးရင်ကျိုးတက်မယ်ဒီနေရာကပုံဖော်မယ်ဒီမှာဒါဆိုလို့ရှိရင်ဒီဘက်လည်းပြီးပြီပေါ့နော်ဒီဘက်ပြီးသွားပြီဆိုလို့ရှိရင်ဒါလေးကိုဒီလိုမျိုးဖုံးမီးတစ်ခုထိုးပြီးတော့ကကြီးနဲ့ဖြတ်လိုက်မယ်ဖြတ်ပြီးလိုမျိုးဆွဲထုတ်လိုက်မယ်နော်ဒါကနရွက်ကတေးလို့မဟုတ်တကယ်လို့နရွက်ကြီးကျင်လို့ရှိရင်ဒီ2တန်းကိုသုံးမယ်နော်ဖြတ်ပြီးပြီဆိုလို့ရှိရင်ဒီနေရာလေးကိုအစတက်အောင်လို့ကကြီးလေးနဲ့တိတိကျကျလိုက်ညှိလိုက်မယ်နော်ညှိပြီးလို့ရှိရင်ဒီနေရာလေးတွေကိုအရောင်မတိုးဟာအဖြူဖြစ်ဖြစ်ဒီအပြားပေါ်မှာဆိုတော့အဝါဖြစ်ဖြစ်နော်ဟိုနှာခမ်းမွေးပုံစံမျိုးလေးလုပ်မယ်နော်အဲ့ဒါကိုသုံးဖို့အတွက်ဒီလိုမျိုး7 cm အကူနီတယ်ကိုသုံးဖို့လိုရနော်ဒါလေးကိုဒါဆိုရင်တော့ဒီလိုမျိုးအရောင်မတူတဲ့အခြေအရောင်ကိုသုံးပြီးတော့ဒီပေါ်မှာ embroidery နီးလို့သုံးပြီးတော့နှာခမ်းမွေးလေးတွေပတ်ဆက်လေးတွေမျိုးလုံးလေးတက်လို့ရတယ်နော်ဒါတော့ကိုလိုချင်တယ်လို့ပုံဖော်လို့ရတယ်ဒီချီကိုတော့လိုအပ်တဲ့လောက်အတိုင်းကိုမှန်းပြီးတော့ဖြတ်လိုက်မယ်နော်ဖြတ်ပြီးပြီဆိုလို့ရှိရင်ဒီအနားမှာအထုံးလေးထုံးလိုက်မယ်အထုံးက2ထုံး3ထုံးလောက်ပေါ့နော်ထုံးပြီးဆိုလို့ရှိရင်အဲ့ဒီအနဲ့လိုမျိုးတက်ပြီးတော့ဒီအထဲကနေထိုးမယ်နော်ဒီအထဲကနေကိုကနှာခမ်းမွေးထိုးမှာဆိုတော့ဒီလောက်ကနေပြီးတော့လိုမျိုးအောက်ခြေကနေပြီးတော့ဆွဲယူလိုက်တယ်နော်ဆွဲယူပြီးရင်ဒီနေရာလောက်မှာသူကဒီနေရာသွားမယ်ဆိုတော့ဒီနေရာလောက်ပေါ့နော်အလဲတဲ့ကြားတဲ့နေအလဲကြားလောက်တဲ့နေရာလေးကိုပြန်ထိုးမယ်ဒီလိုမျိုးလေးပေါ့နော်အဲ့ဒါပြီးလို့ရှိရင်ဒီနေရာကနေထိုးမယ်ဆိုတော့အောက်ကိုပြန်သွားပြီးလို့ရှိရင်ဒီနေရာလောက်ကနေပြီးတော့တစ်ခါဒီနေရာလောက်ပေါ့ဒီနေရာလောက်ကနေပြီးတော့တစ်ခါလိုမျိုးထိုးပြီးရင်အဲ့နေရာကိုပြန်ပြီးတော့သွားမယ်ပြန်ပြီးတော့ဝင်မယ်နော်နှာခမ်းမွေးက3ချောင်းထိုးရမှာဆိုတော့ဒီလိုမျိုးလေးဝင်မယ်အဲ့ဒါပြီးလို့ရှိရင်ဒီနေရာကနေပြီးတော့ဒီကိုသွားမယ်အဲ့ကျတော့ဒီကနေဆိုတော့ဒီနားထောင်းကနေပြီးတော့ဒီနားတောင်းလောက်ကနေဒီနားထိသွားမယ်နော်ဒါကနှာခမ်းမွေးတစ်ဖက်စာပြီးသွားရင်နောက်တစ်ဖက်ကလည်းအဲ့တိုင်းပဲထိုးရမယ်နော်ဒီလိုမျိုးလေးပေါ့
အဲ့ဒါပြီးလို့ရှိရင်ဒီနောက်တစ်ဖက်ကလည်းအဲ့တိုင်းပဲနော်နောက်တစ်ဖက်ကလည်းဒီနေရာဆိုတော့ဒီနေရာလောက်ကနေပြီးတော့ခြေကိုဝင်လိုက်မယ်ခြေဝင်ပြီးတော့ဒီလောက်ကိုဒီလောက်ကိုပြန်ထိုးမယ်ထိုးပြီးလို့ရှိရင်ဒီနားကနေပြီးတော့ဒါအလဲတဲ့ဒီနားကနေပြီးတော့ဒီကိုပြန်ထိုးမယ်လို့ထိုးပြီးဆိုလို့ရှိရင်ဒီနားကနေပြီးတော့ဒီတောင်းကနေဒီတောင်းကနေဒီနေရာလောက်ကိုပြန်ထိုးမယ်ဒါဆိုလို့ရှိရင်နှာခမ်းမွေးတစ်ဖက်ပြီးသွားပြီနော်နှာခမ်းမွေးတစ်ဖက်ပြီးသွားလို့ရှိရင်ဒီအောက်ခြေမှာကျန်ခဲ့တဲ့ခြေကိုဒီလိုမျိုးလေးဒီမှာတော့ဒီအောက်ခြေကခြေကိုကကြီးနဲ့ရှင်း sorry ဒီလိုမျိုးခြေလိုက်မယ်ပြုတ်မထွက်အောင်ဒီလိုမျိုးနှစ်ပတ်လောက်เนาะဒီနေရာမှာဒီမျိုးလေးနှစ်ပတ်သုံးပတ်လောက်ခြေလိုက်မယ်ပြုတ်မထွက်အောင်လို့ပြီးလို့ရှိရင်နှာခေါင်းအတွက်ကတက်တက်ထိုးပါမယ်เนาะဘာရောင်သုံးရမလဲဆိုတော့ဒီအဝါရောင်ပဲသုံးပါမယ်ဟုတ်ပြီနှစ်ပတ်လောက်ခြေပြီးရင်ကကြီးနဲ့ညှက်လို့ရပါပြီဟုတ်ပြီအဲ့ပြီးလို့ရှိရင်ဒီနေရာမှာနှာခေါင်းထိုးမယ်နော်နှာခေါင်းထိုးဖို့အတွက်သုံးရမယ့်ခြေကတော့အဝါရောင်ဖြစ်ပါတယ်ဒီကျတော့နှာခေါင်းစထိုးမယ်နော်နှာခေါင်းစထိုးမယ်ဆိုလို့ရှိရင်အရင်ဆုံးမချယ်ရင်လေးလုပ်ပါမယ်မချယ်ရင်လေးလုပ်ပြီးလို့ရှိရင်ဒီမချယ်ရင်ထဲမှာအားလုံးပေါင်းဒီပထမဦးဆုံးတိုင်ရှည်ထိုးဖို့အတွက်3ခုချင်း3ခုတက်မယ်တက်ပြီးလို့ရှိရင်တိုင်လက်ထိုးပါမယ်တိုင်လက်ဘယ်နှတိုင်လဲဆိုတော့အားလုံးပေါင်း9တိုင်ထိုးပါမယ် sorry တိုင်လက်က3တိုင်ထိုးပါမယ်နဲ့3တိုင်လက်ထိုးပြီးရင်တိုင်တိုး4တိုင်ထိုးပါမယ်1နဲ့3 4တိုင်ထိုးပြီးလို့ရှိရင်ဖွင့်ပြီး2ခုချပါမယ်เนาะချပြီးလို့ရှိရင်နောက်ထပ်တိုင်တိုး4တိုင်ထိုးပါမယ်1နောက်ပြီးတော့နဲ့3 4တိုင်ထိုးပြီးပြီဆိုလို့ရှိရင်တိုင်လက်3ချိန်ထိုးပါမယ်1နဲ့အားလုံးပြီးသွားပြီဆိုလို့ရှိရင်ဒါလေးကိုလိုမျိုးလေးဆွဲလိုက်ပါမယ်เนาะတဲပုံစံလေးဖြစ်သွားပါပြီအဲ့ဒါပြီးလို့ရှိရင်နဲ့နှစ်ခုပြီးလို့ရှိရင်တခါတည်းဒီအပေါက်ကြားတွေကို slit stitch လေးဝင်ဆက်ပါမယ်လိုမျိုးလေးပေါ့နော်လိုမျိုးလေး slit stitch ဝင်ဆက်မယ်ဆက်ပြီးလို့ရှိရင်ဒါလေးကို sorry เนาะဒီအပေါက်ကကြီးသွားလို့ပြီးရင်ဒီထဲကိုဒီလိုမျိုးလေး slit stitch ဝင်ဆက်မယ်ပြီးရင်ပုံမီတစ်ခုထိုးပြီးတော့ကကြီးနဲ့ဖြတ်လိုက်ပါမယ်ပြီးသွားပြီဆိုလို့ရှိရင်ဒီနောက်ကျိုးနှစ်ခုကျန်တဲ့ဟာလေးနဲ့ဒီအောက်ကဟာနဲ့ဆက်ပါမယ်အဲကြတော့ဒီနေရာနှာခေါင်းပုံစံလေးပေါ့နော်ဘယ်လိုဆက်မလဲဆိုလို့ရှိရင်ဒီကျိုးနှစ်ခုကိုအောက်ခြေကနေပြီးတော့ဆွဲယူပြီးတော့သူတို့နှစ်ခုဆက်မယ်နော်အဲကြလို့ရှိရင်ချုပ်စရာတိတ်မလို့တော့ဟုတ်ပြီအဲကြတော့အသေးပုံကဒီလိုမျိုးအတည့်ထားမယ်အရင်ဆုံးဒီကျိုးလေးကိုအောက်ခြေကိုဆွဲပြီးတော့အောက်ကနေပြီးတော့ဒီအပ်နဲ့ပေါ့နော်ဒီ hook နဲ့ဒီလိုလေးပြီးသွားပြီဆိုလို့ရှိရင်ဒီအသေးပုံလေးကိုဒီအလဲမှာတက်တော့မယ်အဲကြတော့အသေးပုံလေးကိုအလဲမှာတက်ရင်ဒီအသေးပုံမှာထွက်နေတဲ့ဒီကျိုးစာလေးတွေကိုအောက်ကနေပြီးတော့အပ်နဲ့ကောက်ချိတ်နဲ့ယူပြီးတော့သူတို့နှစ်ခုကိုဒီအတွင်းထဲမှာချီမှာပေါ့နော်ဒီလိုမျိုးလေးဒီအတွင်းဘက်ကသူတို့ကျိုးနှစ်ခုเนาะဒီကျိုးနှစ်ခုကိုချီမယ်နည်းနည်းခိုင်လေးချီမယ်เนาะ2ပတ်3ပတ်လောက်ချီပြီးရင်တော့အကျိုးမဖြတ်လည်းရတဲ့တိုင်းထားလိုက်အဲကြတော့ဒီလိုပုံစံမျိုးလေးဖြစ်မှာပေါ့ဒါလေးကနှုတ်သီးလေးပေါ့နော်ဒါလေးကဒါနှာခမ်းမိုးလေးဒီနေရာမှာမျက်လုံးတက်ချင်လည်းရတယ်
အဲ့ဒါပြီးလို့ရှိရင်ဒီကျိုးအဝါနဲ့ဒီနေရာလေးတွေအနားလေးလိုက်တက်လိုက်ရတယ်ဒါပေမဲ့မတက်တော့ဘူးเนาะအဲ့ကြတော့လွယ်အိတ်ကျိုးတက်မယ်လွယ်အိတ်ကျိုးတက်ဖို့အတွက်ကတော့ဒီကျိုးအပြာပဲသုံးမယ်เนาะအဲ့ကြတော့လွယ်အိတ်ကျိုးကိုလွယ်ကျိုးတက်ဖို့အတွက်သုံးရမယ့်ပတ်တန်ကတော့ဒါလေးကိုအရင်ဆုံး slip တော့လုပ်ထားမယ်လုပ်ထားပြီးလို့ရှိရင်ဒီနေရာလေးပေါ့နော်ဒီဘေးဆုံးဒီဘေးနှစ်ပတ်စလုံးယူမယ်နော်ဘေးနှစ်ပတ်စလုံးကိုယူပြီးလို့ရှိရင်ဒီလိုမျိုးအရင်ဆုံးခြိလိုက်မယ်ဒီလိုမျိုး slit stick ယူပြီးရင်အပေါ်ကိုဖုံးပြီး200ပြီးလို့ရှိရင်တိုင်တူပေါ့နော်တိုင်တူဆိုတာဒီလိုမျိုးလှည့်လာမှာအဲ့ကြတော့ဖုံးပြီး200ထိုးမယ်နော်ဖုံးပြီး200ထိုးပြီးရင်ဒီနေရာမှာဆက်မယ်အဲ့ကြတော့အဆုံးတစ်ခါပြပေးမယ်နော်အဲ့ဒါပြီးလို့ရှိရင်ဒီမှာဒါကတော့ဖုံးပြီး200အထိမပြေဘူးပေါ့နော်လက်ကင်အိတ်ပုံစံမျိုးလေးဆိုတော့ဖုံးပြီးရေတွက်85ပဲထိုးတယ်85ဆိုတော့ဒီလိုပုံစံမျိုးလေးပေါ့နော်ဒီလိုလက်ကနေချိတ်ဆွဲသွားအဲ့ဒါပြီးလို့ရှိရင်တကယ်လို့လွယ်အိတ်ကြိုက်တယ်ဆိုလို့ရှိရင်တော့ဖုံးပြီး200 300ဒီတိုးပေါ့နော်အဲ့ကြတော့ခုနကပထမအဦးဆုံးတက်ခဲ့တယ်လို့ပဲဒီနေရာအပေါက်ကိုသွားယူမယ်ယူပြီးရင်ဒီလိုမျိုးတိုင်တူထိုးမယ်ထိုးပြီးလို့ရှိရင်ဒီလိုပြန်လှည့်မယ်လှည့်ပြီးတော့ဒီဖုံးပြီးရှိသလောက်အပေါက်လေးတွေကိုလေတိုင်တူလေးတွေထိုးသွားမယ်တိုင်တူဆိုတော့ဒီလိုလေးနော် slit ရှက်ကိုလောက်ခိုင်းတာမဟုတ်တော့တိုင်တူလေးတွေဒီလိုမျိုးထိုးသွားမယ်နော်ဖုံးပြီးအပေါက်ရှိသလောက်ကိုတိုင်တူလေးတွေထိုးသွားမယ်အဆုံးကြလို့ဆိုလို့ရှိရင်ဒီလိုမျိုးလေးခြိလိုက်မယ်ကဲအဲ့ဒါဆိုလို့ရှိရင်ချစ်စရာကောင်းတဲ့အိတ်လေးတက်အိတ်ရပါပြီဒါလေးကိုထိုးကြည့်ကြပါနော်အဆင်မပြေရင်ကွန်မန့်မှာပေးခဲ့လို့ရပါတယ်